နေ့က teacher က grammar သင်ပါတဲ့သင်တဲ့မဲ့အကြောင်းကလည်း past perfect tense တဲ့ဆိုတော့ example လေးတစ်ကြောင်းလောက်အတူတူဖတ်ကြည့်ရအောင်နော် Susan and Jesse had loved each other for 4 years but they broke up last month Oh I want to cry Okay ဒီစာကြောင်းလေးမှာဆိုလို့ရှိရင်ဒီ Susan နဲ့ Jesse နဲ့က၄နှစ်လောက်ကြာအောင်ချစ်ခဲ့ကြတယ်ဒါပေမဲ့အရင်လကပဲပြတ်သွားပြီဒီလိုမျိုးဖြစ်စဉ်တွေပေါ့နော်ဖြစ်စဉ်နှစ်ခုတွေရေးကြတဲ့အခါမျိုးတွေမှာဆိုရင်ဒီချေတို့ကဒီအတိတ်မှာပေါ့နော်ဖြစ်ခဲ့တဲ့အကြောင်းတွေကိုပြောနေတာပဲဒါပေမဲ့ဒီအတိတ်မှာသူတို့နှစ်ယောက်ကအရင်ချစ်ခဲ့ကြတာအဲ့တော့ဒီလိုဖြစ်စဉ်နှစ်ခုဖြစ်လာတယ်ဆိုတဲ့အခါမှာအရင်ဦးဆုံးဖြစ်တဲ့အကြောင်းကိုပြောချင်တယ်အတိတ်ရဲ့အတိတ်ပေါ့ကွာအတိတ်ရဲ့အတိတ်ကိုပြောချင်တယ်ဆိုရင် first perfect tense ကိုသုံးပါတယ်သူတို့နှစ်ယောက်ဒီ example လေးမှာဆိုရင်သူတို့နှစ်ယောက်ကအရင်ချစ်ခဲ့တယ်ချစ်ခဲ့ပြီးတော့မှနောက်ဖြစ်စဉ်ကဘာဖြစ်လဲဆိုရင်ပြတ်သွားခဲ့တယ်အဲ့တော့ပြတ်ပြီးမှချစ်တာမဟုတ်ဘူးเนาะချစ်ပြီးတော့မှပြတ်တာ okay ဒီလိုမျိုးပေါ့เนาะဒီချေတို့ကဖြစ်စဉ်နှစ်ခုကိုပြောချင်တယ်ဆိုလို့ရှိရင်ပထမအဆုံးဖြစ်တဲ့ဖြစ်စဉ်ကိုဒီချေတို့က past perfect tense ကိုသုံးပါတယ် past perfect tense ရဲ့ form လေးကကြတော့ had plus verb 3ပဲဖြစ်ပါတယ် verb 3ကိုဒီချေတို့ကအလွယ်ခေါ်ကြတာပေါ့နော်သူရဲ့ long form နဲ့ပြောမယ်ဆိုရင် past participle verb 3ဆိုတော့ဒီချေတို့သူ့ရဲ့ form လေးကကြတော့ had plus past participle verb 3ပဲဖြစ်ပါတယ်အလုံးမဲနားလည်ကြမယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်အားလုံးပဲဘိုင်ဘိုင်မှာနောက်ထပ်ဒီထက်ပိုပြီးတော့စုံနေတဲ့ grammar အကြောင်းလေးတွေကိုသိချင်သေးတယ်ဆိုရင်ဒီ check-in page မှာ grammar and writing တန်းလေးလည်းရှိသလို full scale တန်းတွေလည်းရှိပါတယ်အားလုံးပဲ YouTube channel လေးကိုလည်း subscribe လုပ်သွားလို့ရပါတယ်เนาะအားလုံးပဲဘိုင်ဘိုင်မှာဒီ check-in မှာ